ဘော်ဒါတွေတမေးတဲ့မင်းနေကြတဲ့ဖုန်းကတော့နောက်ဆုံးတော့ရောက်လာပြီပေါ့နော်။ဘာဖုန်းလဲဆိုတော့ Xiaomi ရဲ့ Civi4 Pro Civi series ကိုမှ Pro ဆိုပြီးတော့တက်လိုက်တဲ့အတွက် Xiaomi လည်းဝင်တော့ဝင်ဖို့တစ်ခုဖြစ်သွားလဲ။ကျွန်တော်တို့လည်းဆန်းရတဲ့နေရာမှာဝင်တော့ဝင်ဖို့တစ်ခုဖြစ်နေအောင်ပါပဲ။ဈေးကလည်းလောလောဆယ်မှာတော့မခေသေးဘူးပေါ့နော်။18သိန်း18သိန်းဝန်းကျင်လောက်ထိရှိလိမ့်မယ်လို့သိရတယ်။ထုံးစံတိုင်းပဲကျွန်တော် review နဲ့ကူညီပေးထားတော့ HO Mobile နေပြီးကူညီပေးထားပါ။ Civi4 Pro နဲ့ပတ်သက်ပြီးတော့ဝယ်ယူချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်မေးမြန်းစုံစမ်းချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာတက်တွဲပေးထားတဲ့ HO Mobile page မှာတွားရောက်မေးမြန်းစုံစမ်းဝယ်ယူအားပေးလို့ရပါတယ်။လက်လီရောလက်ကားရောဝယ်လို့ရပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီဖုန်းလေးကို unboxing လုပ်တော့မယ်ဆိုတော့ကျွန်တော်စိတ်ဝင်စားတဲ့အချက်နှစ်ချက်ရှိရပေါ့နော်ဒီ Civi4 Pro မှာပထမတစ်ချက်ကကင်မရာလိုက်ကာနဲ့ပေါင်းသွားတဲ့အတွက်အရင်တော့ထပ်တော့ပိုကောင်းလာမှာအသေးချာပဲဒုတိယတစ်ချက်က performance Snapdragon 8 Gen 3လိုမျိုး chip အသစ်ကိုသုံးလာတယ်ဆိုတော့ chip အသစ်ထုတ်လိုက်ရင်ဦးဖြစ်ဖက်သုံးတာ Xiaomi ပဲပေါ့နော်ပြောနေရကြပါကျွန်တော်ကောင်းလေးကို unboxing လုပ်လိုက်အောင်ဆွဲပြီတန်Civi4 Pro ရဲ့ကို engineer ဝင်လိုက်တာ Xiaomi ကလိုက်ကောဒီ Civi series ကိုပါသုံးချပလိုက်တာတော့တော်တော်ကျန်းတယ်ပေါ့နော်ဆိုတော့ဒါကျွန်တော်ဘူးဝင်ခြင်းမြင်ရမယ့်ပုံစံဆိုတော့ဒီထဲမှာဘာလဲအရင်ကြည့်လိုက်မယ်ထုံးစံတိုင်းပဲကျွန်တော်တို့ manual တွေ cover ပါလာမယ်ပေါ့နော် cover က plastic မဟုတ်တော့ဘူးဗျကော cover လေးပါလာဆိုတော့ cover အနေထားရတော့လက်တကိုင်းစားလေးပေါ့နော် Civi ဟဲ့ဒါဘာလို့တာလဲဒီလိုမျိုးလေးနော်စတစ်ကာလေးထည့်ပေးလိုက်တယ်ပေါ့နော် Xiaomi Civi series ကခုနကကျွန်တော်ပြောနေတာ 6.55 inches display ကလေ display size အရင်မကြည့်တော့အိုးဒါလေးကိုကျွန်တော်ပြီးမှကြည့်မယ်ပန်းရောင်လိုခန်းရောင်လိုပန်းခရမ်းဒီမှာ67 watt ပါလာမယ်ဆိုတော့သူ့ရဲ့အသွင်းဖို့အတွက်က67 watt ကို support လုပ်ပေးထားတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာ type A to type C ကြိုးပါလာမယ်ဒါကတော့ထုံးမကြည့်တော့ဘူးเนาะလို့လည်းမလို့အဲ့တော့ဒါတွေအကုန်ပြန်သိမ်းဆိုတော့ကျွန်တော်ဖုန်းလေးကိုတစ်ချက်ကြည့်အောင်ပေါ့လေးပဲဗျအရင်မလေးဟဲ့ဩကနေတယ်တန်ရောစင်တွယ်နေသေးတယ်ထူးတုံးပဲဒါပေမဲ့တက်ချားအတူတူပဲဒီစတစ်ကာလေးခွာပြစ်ဒီမှာပေါ့နော်ထူးတုံးပဲဒီဘက်ကနည်းနည်းကျွန်တော်ထင်တာတက်ချားလေးပါမယ်ထင်တာပေါ့နော်မပါဘူးတူတူပဲရိုး glossy တက်ချားပဲကင်မရာတော့ဒီဘက်မှာ Leica ဆိုတဲ့စာလေးပါလာမယ် triple camera setup နဲ့လာမယ် build frame ကိုပါတော့ flat လုပ်ပေးထားတယ်သူ့ကိုဒူးစံတယ်တကယ်လို့ဒီလုံးပေးလိုက်မယ်ဆိုရင်တော့ဒီ grid လောက်ရတဲ့နေရာမှာတော့ပိုကောင်းမှာပေါ့နော်သူက flat design ပဲလုပ်ပေးထားတယ်အောက်ဘက်မှာ speaker box type C box centric ပါလာမယ်အပေါ်ဘက်မှာ speaker box finally Xiaomi Civi series မှာ stereo speaker ဖြစ်လာပြီဒီမှာ mic box ပါမယ် IR blaster ပါမယ်ဆိုတော့ပုံမှန်ပါပဲဖုန်းလေးကလေအယောင်လေးတော့လှတယ်ဒီယောင်လေးကမစိုးဘူးနောက်လက်ထက်မှာ grid လောက်ရတာတော်တော်လေးတော့အဆင်ပြေတယ်ဒါပေမဲ့ဒီ base frame ဒါလုံးပေးလိုက်မယ်ဆိုရင်တော့ပိုကောင်းမယ်ဗျဟုတ်လားဒီ base frame တွေကိုသူကဒီ display ဘက်မှာလဲ cap တော့ cap တယ်အရင် cap တာမဟုတ်ဘူး frame ကနေပြီးတော့ cap တာမဟုတ်ပဲနဲ့လေ cap တဲ့ဟာ frame ထဲကိုပြန်ဝင်သွားတာတစ်မျိုးလေးတော့ဖြစ်တယ်တကယ်လို့ cap နဲ့ဟာနဲ့ frame နဲ့တန်းနဲ့ဆိုရင်တော့ပိုလှမယ်ပေါ့နော်အခုကနည်းနည်းလေး frame ကြားတဲ့ကိုဒီ display bezel ကဝင်သွားတာကတော့နည်းနည်းလေးတစ်မျိုးဖြစ်တယ်ပေါ့နော်ဒီ display ကအပေါ်ကိုကြွနေတယ်လို့ဖြစ်သွားတယ်အဲ့ဒါဟို display လဲထားတယ်လို့ဘာလို့ပုံစံပေါ့နော်ဒါကြီးကလည်းကျွန်တော်တို့ဒီလိုမျိုးအသေးစိတ်လိုက်ကြည့်နေမှာပါအတိအကျမှာပါဒီ display bezel တွေက symmetrical ကြာတယ်တော်တော်လေးမိုက်တယ် Xiaomi ကအဲ့ဒါကြီးအရန်သဘောကျဖို့ကောင်းတာ Okay ကျွန်တော်ဒီမှာ setup လေးတစ်ချက်လုပ်ကြည့်လိုက်မယ် display 6.55 inches ဆိုပေမဲ့မစိုးပါဘူးဒီ size လေးကလေစင်ပြေး size ထဲမှာပါတယ်ဟော smooth ချက်ပဲဒါလေးအကုန်လုံးကတော့အရင်ဆုံး skip နေရ
full screen gesture တင်အောင်ပါဗောနော်ထုံးစံတိုင်းပဲကျွန်တော် Xiaomi phone တစ်လုံး setup လုပ်ပြီးဆိုရင်ဒါလေးတွေကအရင်တင်ရတယ်ဟောဟုတ်ပါပြီဟာပြီတိတယ်အခုခေတ်မှာဖုန်းသုံးတဲ့သူတွေအကုန်လုံးဒီ gesture တွေတုံးတက်နေပြီဘာလို့ဒါကြီးကိုတင်ခိုင်းနေရလဲဩရောင်ပြီးတော့ one more time ထပ်နေလိုက်တယ်โอเคဒီ gesture ရလူတိုင်းသိနေပါပြီမလို့တော့ပါဘူးရပါပြီ I am done โอเคpanel quality ကတော့မဆိုဒီမှာ dark mode တစ်ချက်ပြောင်းကြည့်လိုက်မယ်။ဘာကြောင့် dark mode ပြောင်းတာလဲဆိုတော့ contrast ratio သိကျင်လို့true black ဖြစ်ပါတယ်။မဲနဲ့ဆိုတောက်ပြီးတော့ refresh အနေနဲ့ဆိုရင်ကျွန်တော်တို့ဒီမှာ default ထားလို့ရမယ် 120Hz 60Hz ပါမယ် 90Hz တော့ထားလို့မရဘူးပေါ့နော်။ဒီမှာ app using high refresh ဆိုတော့ application တစ်ခုချင်းစီကို customize တိုက်ပြီးတော့ကျွန်တော်တို့ 120Hz 60Hz adjust လုပ်ထားလို့ရတယ်။မစိုးဘူးပေါ့နော်။ဆိုတော့ display 16သိန်း display တစ်ခုအနေနဲ့ဆိုရင်တော့လေပုံမှန်ပဲလို့ပြောရမှာပေါ့နော်ဟောဒီ wallpaper လေးတစ်ခုထပ်ချိန်လိုက် okay ပြ brightness က3000 nits 3000 nits ဆိုတော့ဒီမှာဒါအပြင်းဆုံးပဲလင်းနေဟာစိုးပါဘူးကောင်းပါရဲ့သူ display လေးလေfirst impression အနေနဲ့ကတော့ကင်မရာကိုအဓိကဆန်းအောင်ပဲကျွန်တော်စိတ်ဝင်စားတာလည်းကင်မရာပိုင်းဆိုတော့ကင်မရာပိုင်းမှာကျွန်တော်တို့ထုံးစံနိုင်ပဲတကြံသားလေးနီးပြီဆိုတော့ပတောက်ပန်းလေးအရင်နည်းနည်း fresh and vibrant နဲ့ natural and realistic တဲ့ကျွန်တော် fresh and vibrant ဆိုကျွန်တော်သုံးပါပါဆိုတော့ဒါလေးကိုကျွန်တော်ဆန်းရိုက်ကြည့်လိုက်မယ်ဟဲ့လေokay နောက်ထပ်တစ်ပုံတော့မစိုးလို့ပြောရမှာထင်တယ်ဒါလေးကဒီလိုလေးရိုက်လိုက်ကင်မရာကောင်းတော့တယ်ဗျာသူကင်မရာ triple ကင်မရာ setup ကလည်းကျွန်တော် main sensor ရယ် tele ရယ် ultra wide ရယ်ဆိုတော့ setup ကပြည့်စုံတယ်ပေါ့နော်ဒီမှာနောက်ပြီးတော့အရှိတ်ဘက် selfie camera ကတော့ 32 megapixel နှလုံးပေါ့နော်တစ်လုံးက ultra wide တစ်လုံးက wide တကယ်တမ်းကျတော့ဗျဟို ultra wide ထည့်လိုက်တော့ဒီရှေ့မှာဒီလိုမျိုးပန့်ရှိုးဘယ်လိုပြောရလဲ page shape ပုံစံဖြစ်သွားတယ်အဖက်တင်သွားတယ်လို့ပြောရမယ်။ဘာလို့လဲဆိုတော့32 megapixel အောင်ဖြစ်သွားပြီဗျာ။ ultra wide နဲ့ရိုက်ပြီးတော့ကျွန်တော်တို့ပုံမှန် wide လိုချင်တယ်ဆိုရင် crop လုပ်လိုက်လို့ရတယ်။ဒါ Xiaomi မို့လို့ပြောနေတာတော့မဟုတ်ဘူး။ဘယ်ဖုန်းမဆိုအဲ့လိုမျိုး32 megapixel နှလုံးထည့်ရတာတော့အခုချိန်မှာမလိုဘူးဗျာ။နည်းနည်းလေး ultra wide ထည့်ပြီးတော့ wide ကိုပြန် crop ချလိုက်ရင်တော့တော်တော်အဆင်ပြေနေပြီဆိုတော့လေ။ဆိုတော့တခြားပုံလေးဒီမှာ brow band ဆိုလဲ details ရအောင်။ details ရရတယ်ပေါ့နော်။ဆိုတော့ဒါကတော့ကျွန်တော် studio ထဲမှာစမ်းထားတဲ့ပုံလေးဖြစ်တဲ့အတွက်အပြင်ဘက် quality ဘယ်လိုနေလဲဆိုတော့တစ်ချက်ကျွန်တော်တို့ review ကြမှာပဲဆက်ပြီးတော့စောင့်ကြည့်ပေးပါတော့အဲ့တော့ကျွန်တော် audio ပိုင်းမှာ stereo speaker finally Civi series မှာ stereo speaker ပါသွားတာတော့မိုက်တယ်ဟိုဖုန်းကလေကောင်းတယ်တိလားဒါပေမဲ့လေကျွန်တော်စိတ်ထဲမှာနည်းနည်းအခုချိန်မှာ trigger ဖြစ်တာဒီဖုန်းကို18သိန်း18သိန်းပေးဖို့ကတကယ်တန်လားဆိုတဲ့ဟာကိုနည်းနည်းလေးပေါ့နော်ဟိုစိတ်ထဲမှာတစ်မျိုးတော့ဖြစ်တယ်အဲ့ဒါကတော့ကျွန်တော် review ကြမှာပဲအသေးစိတ်ကျွန်တော်တစ်ချက်အဲ့ချင်းကြတော့လည်းဘယ်ဈေးဖြစ်သွားမလဲမသိဘူးပေါ့နော်အခုချိန်ကလည်းစထွက်ချင်းဆိုဈေးကလည်းနည်းနည်းမြောက်တင်အောင်ပါတယ်ဆိုတော့ ringtone လေးတစ်ချက်ကျွန်တော်ဖွင့်ကြည့်လိုက်မယ်ဟိုပါလေspeaker က balance အောင်မဖြစ်ဘူးအပေါ်ဘက်ကနည်းနည်းလေးတိုးတယ်အခုကျွန်တော်စပြီးတော့ဒီ setup လုပ်တာပေါ့နော်ဒါ setup လုပ်တဲ့အချိန်မှာ internet တော့မဖွင့်ရသေးတဲ့အချိန်မှာဖုန်းကနည်းနည်းလေးနှွေးလာတာတော့ခံစားရတယ်အခု temperature ကလည်းအပြင်မှာရှိမယ်ဆိုရင်တော့28 29လောက်တော့ရှိမယ်ထင်တယ်ဆိုတော့အဲ့အကြောင်းလဲပါမလားတော့မပြောတတ်ဘူးဒါပေမဲ့နည်းနည်းလေးတော့ဒီအောက်ပိုင်းလေးကနည်းနည်းလေးနှွေးတာကိုခံစားရတယ်ဒီအပေါ်ပိုင်းတော့မနှွေးဘူးအောက်ပိုင်းကတော့နည်းနည်းပိုတိတာတယ်အဲ့တော့သူ့ရဲ့ chipset ပေါ့နော် chipset က Snapdragon 8 Gen 8 Gen 3 8 Gen 3ဖြစ်သွားတဲ့အတွက်ဒီကောင်းရဲ့ performance ကတကယ်တမ်းတော့တော်တော်လေးကောင်းတော့တယ်ဗျ8 Gen 2လောက်နဲ့
မတိမ်မရင်းလောက်ကိုသွားလိမ့်မယ်ပေါ့နော်ဒါပေမဲ့ဘာကြောင့်အဲ့ဒါ Xiaomi ဖြစ်တယ်မို့ Snapdragon ကဘာကြောင့်ဒီ 8Z Gen 3ဆိုပြီးထုတ်လိုက်တာ 7 Gen 4ဆိုပြီးလည်းမလာတာလေအဲ့ဒါကြီးကနည်းကျွန်တော်တို့တော့ review လုပ်တဲ့သူတော့ chip တွေနည်းနည်းမှတ်အားခတ်လာပြီပေါ့နော်ထားပါတော့ okay အဲ့တော့ကျွန်တော်တခြားပြောစရာဆိုလို့ battery ကလည်း 4700 mAh ဒါမှကျွန်တော်ခုနအားသွင်းဖို့ဆိုရင်67W ဆိုတော့ဒီ Xiaomi ရဲ့ CV4 Pro လေးကတော်တော်စိတ်ဝင်စားဖို့ကောင်းတယ်ဖုန်းကအခုလောလောဆယ် first impression တခုအနေနဲ့ဆိုစိတ်ဝင်စားဖို့ကောင်းတဲ့အချက်ကလေးတွေကကျွန်တော်ခုနကောင်းမယ်လို့ထင်ထားတဲ့ကင်မရာပိုင်းကမဆိုးသဘောကျတယ်နောက်ပြီးတော့ performance ပိုင်းမှာဒီလိုမျိုးနည်းနည်းလေးနှွေးလာပုံထောက်မယ်ဆိုလို့ရှိရင် performance ပိုင်းမှာလည်းကောင်းလောက်တဲ့အနေအထားတစ်ခုမှရှိတယ်ဒါပေမဲ့အဲ့ကောင်းလာတဲ့ performance ကိုသူတာမယ်ပြန်ထိန်းနိုင်မလားဆိုတာကျွန်တော်အဓိက review မှာစမ်းပေးရမယ်အချက်တစ်ချက်တော့ဖြစ်သွားလိမ့်မယ်ဆိုတော့တခြားကျွန်တော် basic Google service တွေပါတွေကတော့ပါမှာပါတေချာပေါ့အများကြီးတော့စိတ်ပူနေကြမလို့ဘူးပေါ့နော်ဒါပေမဲ့လည်းတေချာအောင်လို့ကျွန်တော်ရှာပေးလိုက်မယ်โอเค basic Google service ပါလာပြီးသားပေါ့နော်ဘာမှခေါင်းရှုပ်ခံနိုင်ကြမလို့โอเคဆိုတော့ cap မဟုတ်ဘဲနဲ့ cap ဖြစ်တယ်Okay ဆိုတော့ဒီ CV4 Pro လေးကိုကျွန်တော် review လုပ်ပေးပါမယ်အတက်နိုင်ဆုံးမရအောင်တော့လုပ်ပေးပါမယ်ဒါပေမဲ့လည်းတစ်ချက်တော့ကျွန်တော်ဒီမှာလည်းတခြား review လုပ်စရာလေးလည်းရှိနေတဲ့အတွက်အချိန်လေးတစ်ခုပေးပြီးတော့ဆောင်ပေးပါဦးဗီဒီယိုအဆုံးထိကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်